through relationship nanilap ati u lenao monge u le da man nai pyo da monga sa chi mi ya au bo no o nga ma o nga shi ya ni lu wa de dui nga attention ni o tu wa yu wa de so pi lo monge de chi mi ya phit khe de man nai myo jano le bulo yom le nene emotional dai phit de lu ma hoh bu bo no phit de lu ma hoh bu ဟိုဒါပေမဲ့လေအဲ့လိုပါတော့ဥလေးပြောတဲ့အချိန်မှာတော့ဟာဘယ်လိုပြောမလဲသူ့ရဲ့အာစိတ်ခံစားမှုလေးကိုတကယ်ခံစားမိတယ်သူတကယ်သူ့ဘောမှာတကယ်ချစ်တဲ့ဟာလေးပေါ့နော်သူညီမလေးတယောက်အနေနဲ့သူ့အမအိုသူဘယ်လိုလဲအာဆုံးရှုံးလိုက်ဟာမှာစိုးရိမ်နေတဲ့စိတ်လေးပေါ့နော်ဟောင်မြင်လိုက်ရတယ်ဟောက်ဆိုတော့အဲ့အတွက်သူ့ရဲ့စိတ်ခံစားမှုလေးကိုတော့ဟောက်ကျွန်တော်မြင်လိုက်ရခံစားလိုက်ရပါ
know that I've always got your back, and I'll always be there for you when you need your I've burnt my own bitch moment. You always need that, I know. นี่ไปอะไรขนาดจริงๆนี่มาเรียกขนาดจะกูเลยกะแม่แกตะเกียวจ้ากูยาเกียวเลยเนาะครับตัวพี่ว่าขนาดจริงอะไรอ่ะรอเลยมันนั่งเบียวอ่ะตัวอู้มันกูเลยไม่เปียวบ้ามันเปียวแกกูสนองกูตีเลยทุกขันตาแกกูก็สู้ตัวนี้มันเนี่ยก็ยังโคลสไปจ้าวะเนาะเดี๋ยวจังเลยเดี๋ยวกูสะสมตีจ้าเลยดูดิสวยขาจ้าวอู้เปียวพูดไม่เปียวแกกูสนองเนาะอะหลูกูตีนี่ไม่อยากจะพูดบาเว้ยครับ ကျွန်တော်ရီလီးဖ်ဖြစ်သွားတာပေါ့နော်ဘယ်လိုရင်းနေရအလုံးကြီးကြာသွားတာပေါ့နော်ဆိုတော့ဒီမတိုင်ခင်မှာကျွန်တော်အလိုလေးပျော်ပြင်ဆင်စဉ်းစားရှိရာတွေရောနောက်အဲဘယ်လိုဖိကြားထားတဲ့ဧည့်တွေရောအလိုလေးဟိုဘယ်လိုအခက်အခဲတခုဖြစ်သွားမှာကျွန်တော်လေးစိုးရိမ်နေအမှားရင်းရှိသွားမှာပေါ့နော်ဆိုတော့ဒါမှကျွန်တော်အလိုလေးဖိစာမရောက်လိုက်တဲ့သူတွေအဖေဖို့ကြံနေတဲ့လူဒါတော့ကျွန်တော်ဒီကနေတော
Christmas နဲ့ New Year နဲ့ကြားထဲမှာဆိုပိတ်ရက်တွေရများသွားတယ်ဆိုအဲ့မှာကျွန်တော်တို့အလိုလေးဟို service တခုလည်း app အမှပိတ်ရက်တွေများမရအောင်ဆိုပြန်ယူပြန်ဖိတ်ပေါ့နော်ဆိုအဲ့လိုမျိုးတွေရှိသွားတဲ့ကြောင့်ဟာကျွန်တော်တို့ဟောနော်ဖိတ်စာမရအောင်လိုက်တဲ့လူတွေဟာဟိုဖိတ်ဖို့ကြံခဲ့တဲ့လူတွေပေါ့နော်ဆိုတော့ဟာဟိုကျွန်တော်တို့ဘက်ကတောင်းပန်ပါတယ်ဟောเหลือเพียงเธอเศร้าสลายแล้วเลย